Ya iba. La oba. ကျွန်တော်ဘာလို့သူများနိုင်ငံမှာတော့မှဂျေးစာထွက်ခဲ့သေးတာအဲ့ဒါပြောလို့မရဘူးဗျာเนาะကျွန်တော်ဒီရဲ့နဲ့ဒီဇန်နဲ့တော့ဒါအဆင်ပြေတယ်ဘူးเนาะသူတို့ပြီးမိမယ်ဘာပဲခြေခွင့်ရတာရေမရရေလာမပြောနဲ့ကိုเนาะသူတို့ဒီနေရှင်နဲ့နေတာကျွန်တော်ဒီလိုပြောနေလို့နေရှင်နဲ့တမားတွေကိုစော်ကားရတယ်မဟုတ်ဂျေးစာဂျေးစာတက်တက်သွားနေတယ်ဘာမှမဖြစ်ဘူးပို့เนาะဟိုဂျေးစာတမားတွေမှာလည်းနေရှ
အဆင်မပြေမကြည့်နိုင်ဘူးเนาะညာပါဟေးသူများကိုအပြစ်မပြောနိုင်ဘူးเนาะအကိုကဒီလောကကြီးတော့ဘာကြီးလှုပ်ပေးနိုင်ပြီလဲပဲတစ်ချက်ပြောညာကြီးညာကြီးဟောကျွန်တော်လူတွေတော့ညာကြီးဟာ
အကိုမလောင်းရင်မလောင်းနဲ့ကိုနော်လောင်းနေတဲ့လူလာလောင်းလိမ့်မယ်လောင်းသားဆိုလူတိုင်းမကင်းဘူးအကိုလည်းမကင်းဘူးကျွန်တော်လည်းမကင်းဘူးကျွန်တော်လည်းမှန်တာလားဆိုကျွန်တော်လည်းမမှန်ဘူးလောင်းသားဆိုလူတိုင်းနဲ့မကင်းဘူးအကိုတငယ်ချင်းချင်း50ကျီ100ကျီလောင်းတာလည်းလောင်းသားပဲအကိုဘောလုံးပွဲလောင်းတာလည်းလောင်းသားပဲကောင်းနေဗျာနော်တန်းလိုက်စုခွဲပုတ်ကြတယ်1 3ပါtwo three ဖြစ်ပါလေးဟုတ်ကဲ့အားပေးပဘာငါချေရဒီတော့မကတော့ငါလိုးမထောင်းသားနင်းနဲ့လောက်ပြမြောက်လို့မရဘူးနော်မင်းကို sorry ဆိုပဲကောင်းကောင်းနေကောင်းပါဘူးဟုတ်လားပြန်ပြန်ပြန်ရာယူပါလေလိုင်းနေရရှိတယ်ကိုရင်မောင်းလိုက်တယ်ကျွန်တော်မှရှိတယ်ဟုတ်ကဲ့တို့တဲ့ဟောနေတယ်ဘာကလောက်ရှိရရောင်းစိတ်ပဲဟောနေပြန်တော့ဆံပေးရဝိပေးရဝိပေးရเอโกซี่ละละลงจ้างอยู่ละลงไปเนาะยาวซาลงไปเลยเซโกมาเด้ครับเฮ้ยဟုတ်တယ်ဗျာနော်ချုပ်ကြီးရာယူပါလေသူတက်စားပဲမပါပါလားစားမနေပြီဟောရာယူပါဘောလို့ဤစားပြီးကျောင်းကျင့်ပေးနေတဲ့အတိုင်းလောက်ရှိတယ်ဖိုက်တူးပါပဲเนาะအမတ်ကရာယူပါလေဟာดูไฟบ่เฮ็ดได้กูเนาะกุญญีๆ
手机别吧哈，我一叫。大家摸了面嘛吧，我摸也没皮包的呢。要右边嘛？要。过头啊，员工变多了一点，我也来那么久了，我都不会去了嘛。啊，这都不会去了嘛。Four fiber. Yeah, you are. Hey. Sabi chain five four ba. Yeah, you are. Hey.五一这边呢，三比七，五分吧。快哦，大个一点呢。Hello 嘛？好，压力压力嘛，我那从来都没碰过，他妈。好，从来都不看我。那他弟弟了。
ဟုတ်တယ်ဟုတ်တယ်ကျွန်တော်ချင်းဝင်းောင်းနဲ့မြန်မြန်ချင်းလိုက်အဲ့ဒီချင်းခိုင်းတော့အနိုင်ပြီဟုတ်ကဲ့ဟုတ်ကဲ့ဟိုပွဲကဟိုပွဲရက်ရှူထားတဲ့ဖူးတဲကတော့ဟိုမပေါင်းဖြစ်ဘယ်ရအင်္ဂါရဲ့တော့ဘူးလဲနေတာလိုက်ရအဲ့ဒီတော့စီကန်းနေပါပြီသွားပြီးတော့ပြန်နာတိုင်းဘယ်ဆောင်ကဘူဒီပွဲခန့်တော့ဟုတ်ဟုတ်ဘူဒီပွဲခန့်ဘူဒီပွဲမခန့်ထပ်နေတော့တော်စင်လို့ကတော်စင်လို့က2-1နဲ့ခုပွဲလားဒီမော်လမြိုင်ပွဲပြောလားဟုတ်တယ်မော်လမြိုင်ပွဲကစနေအဲ့ဘယ်ကြည့်ဦးမလားဦးမအဲ့ဘယ်လုံးဟုတ်ရတယ်17လားဟုတ်ပြီ6 9 ပါอ๋อเออโอเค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 โยายวาเล่ยายวาวันน่ะมะคัดตอกล่ะซอเราเลยอติจะไม่ตีบาวเลยยายวาเล่ยလက်စပါလက်စပါဒီအိုင်ပါလေးဟဲ့ဝေးတယ်ဗျာနော်11စစ်ပါအတက်ပွဲမဖြစ်ဟာရက်ရွှေတော်တွေပြပါတယ်ကိုနော်စနေသွင်းဒီညဒီ3နာရီလို့ကြားတယ်နေရာယူပါလေYeah.
ီးပါလေဒီပါလေစစ်ပါ2စစ်ပါယာယူပါလေစစ်တူပါစစ်တူပါပူချောင်းမတဲ့မလားပါနေရာကြီးပါချောင်းမလေးကြည့်မို့နေရာချောင်းမတဲ့ဒီကောင်ကလေးရောလားတော့တော့72ပါ82ပါဟုတ်အိပ်ပါနှစ်ကအကြီးမဟုတ်ပါဘူးလေဝိုင်းဝိုင်းအိပ်ပါအိပ်ပါစက်ပြောနာဒီအာယူပါလေဒီပါလေဒီပါမာလေไอ้ป่วยมาไอ้ป่วยมาเลยมาเลยไอ้ป่วยมาไอ้ป่วยมาเลยเฮ้ยมันมาได้ยังไงล่ะย้ายก่อนเลยไอ้ตัวไอ้ก่อนเลยไปไปကြရတယ်ဗျာနော်လက်ပွိုင်ပါလက်ပွိုင်မှာဘာလို့ဖြစ်နေတာလဲဘာလို့ဖြစ်နေတာလဲဟုတ်တယ်အဲ့ဒါရှိတယ်ဂိမ်းလာဒီပွဲပြီးနှစ်သုံးပွဲရှိတယ်နော်မဲလုံးပါဟုတ်တယ်နှစ်သုံးပွဲရှိတယ်ဒီပွဲနှစ်သုံးပွဲရှိတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဘယ်သူနဲ့ဆန်နေပါဟေးဘယ်လိုမင်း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 ဖိုင်တော့
ဆုံးသွားရွာเนาะဒီနေ့3ဘွယ်လေးထပ်လွန်ပြင်မယ်เนาะဒါလေးကနောက်ဘွယ်လေးဥပန်းမယ်လား